တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်မတ်လ10ရက်နေ့ကနေ9ရက်နေ့တော်တွေမှာအကျန်းစီရွယ်ချက်တွေအောင်မြင်မယ်ရှင်ပြန်မှုတွေမှာအောင်မြင်မယ်မူလဘဝနေထားနေပုံမြင့်တဲ့နေထားသူကူပြောင်းတိုးတက်မယ်ကိုယ်ကိစ္စတွေသူတစ်ပါးကိစ္စတွေအတွက်အချိန်ဘေးဘီဆောင်ရွက်နေရမယ်လုံးသမျှကောင်းသောအောင်မြင်မှုကြော်ကြမှုပဲကိုနှွဲမယ်။ဒီနေ့မှာအလုတ်တိုးချက်လို့ကောင်းတယ်။လူ၈ယောက်တူကြည့်သွားရင်မပြူရဘူး။တောင်ရက်ကိုတည်သွားစဉ်အနည်းဖြစ်တတ်တယ်။နေ့၁၂နိုင်နဲ့တနိုင်ခွဲကြအသွာလာကူးဆိုင်ရမယ်။နေ့ရက်နေ့မှာစာရွက်စာတမ်းငွေကြေးအမှတ်ခံခြင်းတာဝန်ယူခြင်းမလုပ်ရအောင်။ပြဿနာလေးတွေရှိတတ်တယ်။စိတ်နှောင့်ယှက်ဖြစ်တတ်တယ်။၃ရက်နေ့လုံးသမျှအောင်မြင်မှုတိုးတက်မှုတွေရှိတယ်။၄ရက်နေ့မှာခရီးကိစ္စပြောင်းလဲကိစ္စတွေစီစဉ်ဆောင်ရွက်အောင်မြင်နိုင်တယ်။၅ရက်နေ့မှာငွေရေးကြေးကန့်ကောက်ခြင်းလက်ပွင့်ခြင်းတွေရှိမယ်။၆ရက်နေ့ဟာရန်တိုက်ခံတဲ့ဂျုံပြီမှာအောင်မြင်မယ်။၇ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရမယ်။အကြံသစ်ရွယ်ချက်သစ်တွေလက်တွဲအကောင်အထည်ဖော်နိုင်တယ်။တပတ်တာကာလအတွင်းတနင်္လာနေ့တောက်ချာနေ့စနေနေ့မွေးသူတွေနဲ့တွဲပြီးတော့လှုပ်တဲ့လှုပ်ကအထူးကြိုးပေးတယ်တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူတွေနဲ့တွဲလှုပ်တဲ့လှုပ်တွေကစိတ်အနှောင့်အယှက်ဖြစ်တတ်တယ်လေးခုံကိုကနန်းနေ့ကြိုးပေးတယ်အညိုရောင်ပြရောင်မိခိုးရောင်တို့ကိုသုံးပြီးအလိုရှိရာဆောင်ရွက်ပါသွားလာစဉ်တွေ့သောအလူခံပုဂ္ဂိုလ်တို့ကိုလှူဒါန်းခြင်းပြုပါကျေးဇူးတင်ပါတယ်နှစ်လနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်မတ်လ10ရက်နေ့နေ့9ရက်နေ့တော်တွင်မှာဥတီချက်တင်မှာတတိထားပြီးဆောင်ရွက်ပါကိုလုံးမဲ့ကိစ္စသူတစ်ပါးကိုပေးမသိနဲ့တပါးသူတွေကကိုယ့်ရဲ့ကြံစီကိုဥအောင်ကြံပြီးတော့ကိုယ့်ကိုအနှောင့်ယှက်ပေးတတ်တယ်စာရွက်စာတမ်းလက်မှတ်ထိုးခြင်းရှောင်အာမခံခြင်းရှောင်သူများပြဿနာကိုယ့်ပြဿနာဖြစ်တတ်တယ်စေတနာဝေဒနာဖြစ်တတ်တယ်ပစ္စည်းလောင်တာဈေးကစားတာမလုံးပါနဲ့ခီးဝေးသွားလို့ကောင်းတယ်အပြိုင်ဆိုင်တိုက်ခံတွေကိုထိတ်တဲရင်ဆိုင်လို့ကောင်းတဲ့နေ့တစ်ခုဖြစ်တယ်ညနေမှာရံများမယ်တိုက်ခံများမယ်တောင်ရက်ကိုတည်သွားစရာနေ့ဖြစ်တတ်တယ်နေ့၁၂နိုင်နဲ့တန်တိုင်ခွဲကြအရာရာသတိနဲ့ရှင်ပြီးလောက်ရမယ်နေ့ရက်နေ့ကတော့ထူးထူးခြားခြားကံကောင်းတဲ့ရက်ဖြစ်လာတယ်အရာရာစင်ပြေခြင်းတိုးတက်ခြင်းတွေရှိသုံးရက်နေ့မှာခီးကိစ္စအပြောင်းလဲကိစ္စတွေစီစဉ်ဆောင်ရွက်အစဉ်ပြေခြင်းကြောင့်ပဲ၄ရက်နေ့မှာငွေကြေးကန်ကောင်းမယ်လက်ပွင့်မယ်၅ရက်နေ့မှာရန်တိုက်ခံတဲ့ရှင်ပြီးလောက်ရမယ်၆ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရမယ်ဥတီချက်သစ်နဲ့လောက်ကန်ခြင်းနဲ့အကျိုးပေးမယ်၇ရက်နေ့မှာရပိုင်ခွင့်နဲ့ပြန်လည်တောင်းဆိုရရှိနိုင်တယ်အတိုက်ခံကြမှတိုးတက်မယ်တပတ်တာအတွင်းမှာကြာသပတိနေဗုဒ္ဓနဲ့တောက်ချန်နေမွေးသူတွေကိုယ်ကိုကောင်းကျိုးပေးတယ်တနင်္ဂနွေနေ့ကနေမွေးသူများကြောင့်စေနောက်ချက်တွေဖြစ်တတ်တယ်ငါခုကိုကနံကျိုးပေးတယ်အဖြူရောင်စင်းရောင်မိခိုးရောင်ဒီရောင်တွေကိုကျိုးပေးတဲ့ရောင်တွေဖြစ်သုံးဆွဲနိုင်ပါလေပန်းဖြူတပွင့်ဖျားကတ်လူပူဇော်ပြီးအလိုရှိရာဆုတောင်းရင်ဆုတောင်းပြေပါမယ်ကျေးဇူးတင်ပါတယ်အနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်မတ်လ10ရက်နေ့ကနေ9ရက်နေ့အတွင်းမှာအရာရာဆင်ပြေမယ်ကြည်မှန်းကြအောင်မြင်မယ်မိကောင်းဆွေကောင်းထောက်ကူရမယ်ဘဝတို့တက်မယ်ရှင်ပြိုင်မှုအောင်မြင်မယ်ကြိုးပမ်းကြံစီထားသည့်တို့မှကောင်းသောအကျိုးဆက်ရရှိမယ်အခက်အခဲအလုံးကိုကျော်လွှားပြီးဘဝရည်မှန်းချက်တွေကိုလက်တွေ့ကောင်းထည့်ဖို့ဆောင်ရွက်နိုင်တယ်ဒီနေ့ဟာအရာရာစင်ပြေသောနေ့ဖြစ်တဲ့သို့သောနေ့ဆက်နိုင်တဲ့တနိုင်ခွဲတွေအသွာလာကူးဆက်ရမယ်တောင်ရက်ကိုတည်သွားစေရန်ရှိတတ်တယ်နေရနေ့မှာတော့ရှင်ပြဲမှုမှသမျှအောင်မြင်ခြင်းဘဝတိုးတက်ခြင်းကံနေဖွင့်သုံးရနေ့မှာငွေကြေးကံကောင်းမယ်လက်ဖွင့်မယ်လူပြည့်စုံမယ်ဘဝတိုးတက်မယ်လေးရနေ့မှာရည်မှန်းချက်ရည်ရွယ်ချက်အောင်မြင်ခြင်းအရဝင်းနဲ့ဆက်ဆံရွေးကောင်းခြင်းငွေကြေးကံကောင်းခြင်းလူချစ်လူကင်ပေါ်များခြင်းနဲ့မိကောင်းဆွေကောင်းအကူအညီရခြင်းကိုကြောင်းမယ်၅ရနေ့မှာဘဝတင်လန်းကံတင်လန်းဖွင့်မယ်အရာရာရှင်ပြေမယ်6ရက်နေ့မှာငွေကြေးကလက်လာပါကံကောင်းမယ်9ရက်နေ့မှာအရဝင်းနဲ့ဆက်ဆက်ပြီးလှုပ်တယ်လှုပ်ကြိုးပေးမယ်ရန်တိုက်ခံတဲ့ရှင်ပြီးလောက်ရတတ်တယ်ဇာတာပတိနဲ့
ဗုဒ္ဓနေကနေ့မွေးသူတွေကောင်းကျိုးပေးမယ်တနေ့လာနေ့တောက်ကြနေ့မွေးသူများကြောင့်စိတ်နှောက်ရှက်ဖြစ်မယ်သုံးခွန်ကိုကနန်းနေ့ကျိုးပေးတယ်အပြာရောင်ပန်းရောင်ညီရောင်တို့ကိုသုံးပြီးအလိုရှိရကိစ္စများဆောင်ရွက်ပါအညီရောင်ပန်းဖွင့်ဖျားကတ်လူပြီးလိုရာဆုတောင်းမှာဆုတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါ 2024年2月5日，马吉拉第一年的，去年的对个啦，土高呢，过也一家奥米，一月一家奥米没，一开开的别了样偏心来里面，哎呀，为呢实施比老的老的就变没，干啦谁家三月他的老的，三月奥米没，啥的来的给啥的来搞到那个股票里面，第一年嘛，老的面，讲的面奥米没，特别没。 六十秒，讲十秒，后面没，特别没，你生日那年的那年过节，啊，做阿拉九十，到一个月的多少年的事了的，那一年嘛，让人多的面的，啊，看看呢，准备嘛，都是要变少的，到一年嘛，包拿的亏也得个来对东家比，不话点两个盆地吧，一万七的丢些多了吧，那一年嘛，下半个月好呢，变也没，啊，看看那个交罗比。 不话多点么个叫么？俺也呢，没刚睡刚透过夜间，希望赶高年不话多点几个叫。瞧一呢，老婆给啥不哩叫么？身边木么子么样阿面么？看一呢嘛，啊，边上呢，江边嘛，路边，啥物事的，那么多了，阿妈看到老话么老板呢？这年来呢，人家呢，不图呢，没图的，刚就别的。 这那个女的到家里，每天的都看别的的，啊，别人要米糕要，那边要的，都比俄罗斯给啥上面吧？啊，漂洋搬到外边，别人家里边，罗亚山那边吧，山大边苗吧里面，结束的嘛。家大不的呢，每天阿龙明个喇叭。那趟那是哩，马吉拉第一年呢，去年呢对，没刚水刚透过下面。 书包弄俺就别买，面拿不拿买，米大叔啊，新鲜江西要面买，哎呀，为呢，实实比老的老就别买。第一年嘛，面拿不拿买，干不买。到一个地段时间，你是买，你是哪里的哪国家，啊，多少来就塞吧。第二年嘛，下半个月呢，别要买，去给啥身边买。到一年，老的面江西的面要面买。 来年嘛，现在看呢，身边老阿妹，俺也呢嘛，包包来的，啊，看也得个来对东家比，不话多点没。瞧一年嘛，下半个月呢变也没，新年都面的是个面的的，看一年嘛，老多点钱回归刚进，老安家后面进我，穷对阿妈撇的。这年来呢，到家里应该呢，外头的刚就变没，家大不里呢，十年呢，外头面将，谁能学习没？ 超空个人就别的，啊，别要你养几头羊都够，为啥生意总算有？啊，陆续也给啥，上月来呢？啊，你养半部也不要点呗，路亚市场也市场偏呗，结束点。那年回头阿龙，明个喇叭。那趟那是那个呢，马吉拉第一年呢，过年呢，多对嘛，新鲜那点苗，来对点苗偏呗，啊，再看苗没？ 那闹些的那叫没，啊，看看那江边嘛，路边上没，都是把隔壁别的对，够嘛，啊，多点个谁能学习？过完一段时间那个啥，别话突破都没有，那叫你嘛背的。你呀，现在看别的那撇的，到一个地段时间你晓得的。你生来那在南关段多少个有三没？那年嘛，下半个月你来回别也没。 老讲的这个来对钢铁跑比多点不够便宜来呢，多一年嘛，因为呢实施比老点老久比较，不话多点钱干么嘛进个交，来一年，样样身边都内滩呢，多点都干这么的交没，俺一年嘛，啊边上那个交比不话多点，超一年嘛，谁在那为的那片没，别在那好呢偏心呀，在俺心眼里的交得的，可怜的伢罗。 出入家家刚刚呢，三分，路边上街呢，不话多点钱的事。家大不里呢，到家呢，
Senene, Mwedude, Koko, Kanjo, Pede, Ingane, Botune, Mwedude, Doka, Pede, De Koko, Thonganane, Jobede, and Neon Chetu, Yang, Payan, Noko, Thombi, Alosia, Kesa, Samyanai, De, and Neon Bamu, and Piatinbi, Alosia, Sudama, Jesu Tema, Senene, Mwedu, Alo, Mingalaba, Natanese Legune, Marsla, Dianiane, Coniani, Dodwema, ပြောင်းလဲတဲ့တိုးတက်မှုရှိခြင်း၊ကံမြတ်မှခြင်း၊ဘဝဆင်တစ်ခုသို့ကူးပြောင်းတိုးတက်ခြင်းကိုကြောင်းမယ်။သူတော်ကလည်းကိုယ်နဲ့အကြမ်းမှာပဋိပက္ခရှိမယ်။ဉာဏ်နောက်ဆက်ဖြစ်နေမယ်။စိတ်တဘာဝမတိုက်ဆိုင်မှုတွေကိုယ်ဝင်ကျင်တဲ့ကိုယ်နဲ့ဖြစ်မယ်။စိတ်စိတ်ဒီကံရမယ်။အပြောင်းလဲတွေကိုလက်တွေ့သုံးချပြီးအောင်မြင်မယ်။အရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေကြိုးပေး
ซึ่งในเนี่ยตอนนั้นกูยืนตรงนี้ท่ายังไม่ยาบังกูยังจำตอนนี้ยังจุดตรงนี้ยังเนี่ยยังยังเสียบีเลยวันที่ลาลาบาสีว่ากันโตเต็มไม่กังสุยกังทักกูยังลูกชาวลูกชาวกันตอนนี้เนี่ยเสียบีมุมมันมีอะไรไหมลูกพี่ส่งเจ้าบ้านโตเต็มจริงจังเลยเนี่ยมาเจ้ามีอะไรเด็ดสักคำมาเด็ดถึงเลยขยันเด็ดงานเนี่ยทุกการก็ไม่เปลี่ยนตัวเลยสามเว้ยไม่ได้สูงเนี่ยประเทศเด็กกังตัวเด่นจัง超越你，表来的点了，六秒过来，周边木个也是没，可年你嘛，我已经龙安不话，啊，江西医院这点后面没，但那个年龄到家里，十年内没多的，刚就被逼着，但那那里，家长不的呢，没多名叫，谁不办呀的没？你看，过个那里，啊，就被的，啊，漂洋山羊，美国羊多嘛，啊，漂洋搬回来，平安的比，洛阳、苏州嘛，苏州比不来没，结束点嘛。